1954ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်34မတန်းကြီးနှင့်ကိုတင်စိန်ပါနှင့်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်တယမပထမအယူခံမှုဥက္ကဋ္ဌအဖြစ်ဦးတန်းစင်အဖွဲ့ဝင်များအဖြစ်ဦးစိုးလှိုင်နှင့်ဦးကြည်များတို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်မတန်းကြီးနှင့်ကိုတင်စိန်ပါနှင့်အုတ်ထင်းသူနှင့်အုတ်ထင်းခံရသူအဥပဒေပုံမှ30အုတ်ထင်းခွင့်ပေးရာတွင်စင်စားရမည်အချက်များဆုံးဖြတ်ချက်အုတ်ထင်းခွင့်လျှောက်ထားချက်ကိုစင်စားရာတွင်အရွယ်မရောက်သောသူ၏ကိုယ်စိတ်နှစ်ပါးချမ်းသာမှုနှင့်ကောင်းရာကောင်းချောင်းအဝဝတို့ကိုအဓိကထား၍စင်စားရန်ဖြစ်သည်အယူခံတရက်လိုအတွက်အကျိုးဆောင်ဦးထွန်းတင်အယူခံတရက်ခံများအတွက်မလားအယူခံတရက်လိုမတန်းကြီးနှင့်အယူခံတရေပြိုင်းအမှတ်1ကိုတင်စိန်တို့မှအကျဉ်လင်မယားဖြစ်ကြသည်ဧရာဝတီတိုင်းဖြာပုံမြို့အောက်ကဘာကျေးရွာတွင်နေထိုင်သူများဖြစ်ကြသည်လွန်ခဲ့သော9နှစ်ခန့်ကအိမ်အောင်ကြခဲ့ကြ၍အတူနေထိုင်ပေါင်းသိမ်းလာပြီးမတန်းကြီးသည်တားမောင်တန်းထွန်းကိုမွေးဖွားခဲ့သည်တားမောင်တန်းထွန်းကိုလာသားအရွယ်တွင်လင်မယားရံဖြစ်ကြပြီးကွဲသွားကြသည်မတန်းကြီးကတားမောင်တန်းထွန်းတနှစ်နှစ်ရှစ်လသားအရွယ်ကလင်မယားချင်းကွဲကွာကြသည်ဟုဆိုသည်မောင်တင်စိန်က၎င်း၏ဖခင်ဖြစ်သူအယူခံတရပြိုင်းအမှတ်1ဦးရွှေမောင်အိမ်တွင်တားမောင်တန်းထွန်းကိုပါခေါ်လာပြီးနေထိုင်ခဲ့သည်နောက်2နှစ်လောက်အကြာတွင်မောင်တင်စိန်သည်နောက်အိမ်အောင်ပြုခဲ့သည်မောင်တန်းထွန်းကိုဘိုးအေဖြစ်သူဦးရွှေမောင်ကနွားနို့စိတ်နို့အစရှိသူတို့ကိုတိုက်ကြွေးပြီးမွေးလာခဲ့သည်မောင်တန်းထွန်းအသက်9နှစ်ကျော်6နှစ်ခန့်အရွယ်တွင်မတန်းကြီးကတားကိုပြန်ရလိုချောင်းကြေးရွာရလကအဖွဲထံတောင်းဆိုခဲ့ရာကြေးရွာရလာကအဖွဲကနှစ်ဖက်ကိုစစ်ဆေးပြီးမောင်တန်းထွန်းကိုအဖိုးဖြစ်သူဦးရွှေမောင်ကပင်ဆက်လက်စောင့်ရှောက်သွားပြီးကလေးကြီးပြင်းလာ၍အမားအမှန်တွေးခေါ်တတ်သည့်အရွယ်ကြလျင်ပျော်ပိုက်ရာနေရာမှနေထိုင်နိုင်သည်ဟုအဆုံးအဖြတ်ပေးလိုက်သည်ရှင်ဆုံးဖြတ်ချက်ကိုမကြေနပ်၍မတန်းကြီးကဖြာပုံမြို့ရုံထိုင်တိုင်းပြည်သူတရားရုံး၌တရမာကြီးမှုအမှတ်၈မြင်းဆောင်83တွင်မောင်တင်စိန်နှင့်ဦးရွှေမောင်တို့ကိုတရက်ပြိုင်ပြုလုပ်၍အုတ်ထင်းသူနှင့်အုတ်ထင်းခံရသူအဥပဒေပုံမှ30အရမောင်တန်းထွန်းအတွက်၎င်းအားအုတ်ထင်းသူခံအပ်ရန်တရားစွဲဆိုခဲ့သည်ဖြာပုံမြို့ရုံးထိုင်တိုင်းပြည်သူတရားရုံးကနှစ်ဖက်တပ်သေးများကိုစစ်ဆေး၍မတန်းကြီးဤရှောက်လွာကိုပယ်ပြီးကလေးအားယခုလက်ရှိဘိုးအေဖြစ်သူဦးရွှေမောင်ကပင်ဆက်လက်ကြွေးမွေးစောင့်ရှောက်သွားရန်အမိန့်ချမှတ်ခဲ့သည်ယင်းအမိန့်ကိုမကျေနပ်၍ဤအယူခံရှောက်လွာကိုမတန်းကြီးတင်ခြင်းဖြစ်သည်မတန်းကြီးကဘိုးအေဖြစ်သူဦးရွှေမောင်သည်အစကကလေးကိုတွေးခွင့်ပြုတော်လဲနောက်ပိုင်းတွင်တွေးခွင့်မပြုတော်ကြောင်းမောင်တင်စိတ်မှလဲနောက်ထပ်အိမ်အောင်ပြုပြီးဖြစ်သည်ဖြင့်မိတွေဖြစ်သူကမောင်တန်းထွန်းကိုနှိပ်စက်မှစိုးရိမ်မိပါကြောင်းစသည်ဖြင့်တင်ပြသည်မတန်းကြီးဤပညာရှိအကျိုးဆောင်ကြီးဦးထွန်းတင်ကမောင်တန်းထွန်းကိုအသက်အရွယ်နုနယ်သောကလေးဖြစ်၍မိခင်ကသာအုတ်ထင်းခွင့်ရှိသည့်ဖြင့်မိခင်ကိုဦးစားပေး၍စဉ်စားသင့်သည်ဟုတင်ပြသည်
To a so butan nip bata jui, see in tom ya soa, dim ya ke di. A jui mea de du go, o tain sin nip bata jui, o tain quint, shout ta du e, shout ta ta go, sin sa ya duin, a ye ji song do a tap ma, a jui mea de du e, go say napa, ten da moon nip, gong ya gong chow, a wan wado go, a di ga ta jui, sin sa din di hu. Seeing tone along to ka, then ye den your te, piaso tati go, do ya di. Ushui ma e, ain't ne, matanji do, ain't ma, linga ain't da cha chang. Ne se, mountain tone, jang doa di a ka, matanji e, ain't she do, a doa a bien, piatwa chang, that de a tau ta a ya, bolwin di. To chang, kale go, do a quin, mabu hu so di ma. ชนายเสียอาจารย์ไม่ใช่เบ้กะเลโกมีด้วยค่ะในแสนเงียบแบบนี้หูสู้ยิงจังเต็มยาจะมาเลยไม่ใช่นายเบ้มองเต็มเสียงดีน้องเอ็งน้องเนี่ยตีชาเนี่ยพี่กะเลมองเต็มทนดีโบเอ๋พี่ดูอุ้ยช่วยมองเนี่ยตาอุดูเนี่ยเจ็บพี่ดีมาตั้งใจอีอสู้เอียอย่างเอาไว้เล่าช่วยตลาดในยังงาเส ต้องอย่างแค่วิงเวชีดีตัวต่อเลยอดีตจะพิเศษอย่างเว้นเนี่ยแต่ช่วยที่จะวิงเวอเนโซมีเยี่ยมมีมีอะไรดีกูมาพอบยานายเบ้และสิกะเลโกสังชาวเอาเทนทาดูอุ้ยช่วยมาอันนี้เนี่ยเลยเอกะนั่นเสียเล่าเล่าบีช่วยลีกังสีดีหูเต็มยาเคดีเห็นเต็มยาจะกู ตัดเดียกะเท่าแขนทว่าสุดท้ายดีกูด้วยสียาดีกูลาอายุเอกเรกะอัตตะงานเนจอช่างเนอายุเอทีอายุกันเดียลูมาตั้งจีดีกะเลโกเปียงคอบีสังชาวเทิงเดียมีเกดูมาสังเวคเจ้าอหมู่ด้วยอายะปอลุนดีเอเชโกจีเจอาพิมาตั้งจีดีตั้งเอมองตั้งทงอปอด้วย ด้วยดาเจมชีจางเทียนชาดีตอนนี้อาเพียงสุเลยมีบารูอีท่าชีเอ็ดดอมีจ่าเดียงคังบาบีตั้งเอโกเลี้ยวชูลาเคดีหูยูซายาเบมีโทจังอัจฉริย์พบยาเคดีอัดได้อายุไม่ยาวเดือดอีโกเซนับบาเช่นตามหุ่นเนกังยากังจังอวาวาดูโกอดีกาท่าช่วยเส้นสายมีสุดดอ มองแต่ทงกูละกังอีผู้เอพิจิตรอุ้ยช่วยมองค่ะเทิงเต็งสังชาวเชิงกาตาเลยละกังอีกังยากังจังกูพิเศษมีอภิญละกังอีเปียวช่วยมุกกูเลพิเศษเลยมีหูจะโน้ดูอยู่ซาดีตัวบาดอจังอีอายุแค่สาวหลังกูเสียยิ่งไม่ใช่ปาละลายดี